စမရီနျူးစ်ရဲ့တင်ဆက်မှုမှန်သမျှကိုဦးဦးဖြည်းဖြားတဝကြီးကြည့်ချင်နေစင်တော့ MPT SIM card နဲ့8377ကို ON on လို့သာပို့လိုက်ပါတရက်ကို99ကျပ်နဲ့တဝကြီးတညောင်းကြီးသာဖတ်လိုက်ပါရရှင်မမေ့နဲ့နော် 8377မင်းနဲ့ဟိုရှိမိုင်ကိုလည်းဟိုဘာလဲသူတို့လိုလူငယ်တွေဘလို့ဝင်လဲပါကြတော့ကိုဒီဘက်ခေတ်ကိုတိတ်နားမနေပါရှင့်အဲ့ကြဲလဲသူ့တိုင်နေမင်းရေမမများတော့အဲ့လိုမျိုးရောင်းနေတယောက်တည်းနေမင်းလောက်ကြရများပါလေလုံးနဲ့ပတ်သက်လိုက်မဲ့ဟာတွေ့လို့ရှိရင်တော့အင်တာနက်မှာရှိတဲ့ရှာတွေ့လို့ရှိရင်တော့ဖို့ပေးဖြစ်ပါတယ်ဘယ်လိုလိုက်တဲ့ဟာတွေပါလဲဆိုလို့ရှိရင်လဲဒါကတော့လိုက်တယ်ဒါကတော့အဆင်မပြေဘူးမာကြီးလဲဆိုအဲ့လိုမျိုးတော့ပြောဖြစ်ပါတယ်ဒါအရန်ဟော့ရှော့ဝစ်စီနေတာဟိုကတိတ်မဟုတ်ရင်အញ្ញဟောရှော့ဆိုတာဒါအသက်ရွယ်နဲ့လိုင်းမဲ့ပုံစံကိုပြောတာပါဟိုအတူဆိုလို့ရှိရင်လည်းအမအတူအရန်ရင်းတူဆက်စီပုံစံကိုပြောတာတော့မဟုတ်ဘူးသူကသူ့အနေနဲ့သူတူပေမဲ့နည်းနည်းလှတဲ့ပုံစံမျိုးပါရှိတယ်ဒါပေမဲ့သူကမဝင်သူ့ရဲ့ခြေသလုံးကြီးရဲ့ဘာစိုက်ကိုပေါ့နော်အဲ့လို site ကိုရှိရခါကြခိုင်တဲ့ dress အတူလေးပါအရန်ရိုင်းတဲ့အတူပုံစံတော့မဟုတ်ဘူးပေါ့နော်အဲ့နဲ့လိုင်းမဲ့ smart ပုံစံအောင်လို့ပြောတာလူကောင်းသွားတာကိုလည်းကိုခင်မာတော့လူကောင်းအထွားဆုံးနဲ့မှပါတယ်သူလည်းသူခင်မာသွားတော့လဖေးစိုက်သူကြဝေးပလာတာညီမတွေအကုန်ကလဖေးကော်ဖီသခုံစိုက်တယ်လဖေးမတော့မနေနိုင်ဘူးနောက်ပြီးတော့လည်းအဲ့အီကြွေးပလာတာမနက်ပိုင်း breakfast ဆိုရင်မမတို့အိမ်မှာအဆုတ်ပြေပါတယ်မမွေးကမမြင်ရဘူးမမတို့ကအဲ့ဘယ်လိုခေါ်လဲအီကြွေးပလာတာအဲ့လိုဂျုံနဲ့ပတ်သက်တာလေးစိုက်တယ်လဖေးကော်ဖီစိုက်တယ်ဒါတူတာညီမတွေကလူကောင်းထွားတော့လေအဲ့လိုမျိုးတခါကြလို့ရှိရင်အဲဒီထွားတာယူတခါကြရင်တင်ငယ်မိတယ်လို့ထွားတဲ့ဟာလည်းတခါလေးကြရင်သုံးဝင်ွားတာပေါ့နော်အရင်တော့နည်းနည်းလေးပေါ့ဟိုတင်ငယ်ချင်းတွေကြားထဲမှာဆိုလဲအမဆိုလဲအရင်အထွားဆုံးဖြစ်တဲ့ခါကြတော့ကျောင်းမှာဆိုရင်အများတဲ့မော်နီတာအဲ့လိုမျိုးတခါကြရင်လည်းလက်ပြကုန်ငုံပြီးတော့လှောက်မိတာပေါ့နော်အခုဒီဘက်ခေတ်ကြတော့တနည်းရှည်တဲ့လူတွေပို့ပြီးတော့အဲကြိုက်လာကြတော့တနည်းဝမ်းသာတာပေါ့ဆယ်နှစ်ကျော်ကဒီထက်တော့မမီနဲ့တော့ကိုကြည့်ရပို့သိတယ်ဟုတ်ကဲ့ပါဘာလို့လဲတော့မကြည့်တာဘူးလေတော့ပါအဲဟုတ်လားအဲ့တော့သူရင်တာပေါ့အဲ့လိုတည်းပြောလိုက်ရချောင်ပါအမားတို့ကတော့ပေါ့နော်သူ့အကြောင်းပေါ့အရန်စိတ်ညစ်ခဲ့ရပါညာလူမျိုးတော့တိတ်မရှိခဲ့ရပါဘူးသူကဘယ်လိုခေါ်မလဲအမဆိုလို့ရှိရင်အမရဲ့မိဘကအမလို့တွေ့ဒါပေမဲ့သူကလည်းသူ့ရွယ်ရောက်လာတဲ့ခါကျတော့အမအိမ်အောင်ပြုတဲ့ခါကျတော့သူကမိဘကိုဆက်ပြီးတော့လို့တွေ့ရအဲ့တော့ကြောင့်သူ့ကျေးဇူးတင်တယ်အဲ့တော့ကိုညီမဆိုးရတယ်တော့မပါဘူးလို့ထင်တာပဲလေအခုထီပေါ့နော်အားပေးပေါ်ရတယ်တယောက်နဲ့တယောက်လို့တိုင်ပင်ဖြစ်တယ်အရင်ကအိမ်မှာတူနေတဲ့ခါကျပို့ပြီးတော့တိုင်ပင်ဖြစ်တယ်ပေါ့နော်အလုံးပဲဖြစ်ဖြစ်ပါပဲဖြစ်ပေါ့နော်အခုတကယ်လို့အိမ်ခွဲနေပြီပဲဆိုပေမဲ့လည်းဒါပေမဲ့လည်းငါတို့ဖုန်းဆက်ပြီးတော့နေတဲ့တိုင်ပင်ဖြစ်တယ်အမကတော့ဘာဖြစ်ဖြစ်အမေပြီးရင်တော့အမအကြီးဆုံးရမချောရတာပဲရှိရတော့ဒါပဲတိုင်ပင်ရတော့အကြီးကအမအကြီးနှစ်ယောက်လုံးသူအများကြီးမေးတယ်အဲအကြီးမကလည်းအကြီးမသုံးတဲ့တာကိုသူပွားပြီးတော့အဲ့လိုမျိုးသူပိုင်တဲ့အပိုင်းကြီးရှိရအောင်အမကလည်းအမပိုင်တဲ့အပိုင်းရှိရဲသူကမင်းရောမတူခွဲပြီးတော့မြေနှက်ကန့်ခွဲတာ